နာဂတ်မှာရုရှားဒါမှမဟုတ်တရုတ်လိုရန်သူနဲ့တိုက်ရမယ်တိုက်ပွဲတွေအတွက်ယူကရိန်းစစ်ပွဲကရတဲ့သင်ခန်းစာတွေကိုသုံးပြီးအမေရိကန်စစ်တပ်ဟာစစ်သားတွေကိုလေ့ကျင့်ပြင်ဆင်နေပါတယ်။ဒီလလေ့ကျင့်ရမှာစိတ်ကူးနဲ့ဖန်တီးထားတဲ့မျိုးကိုရန်သူကသိမ်းမိုက်ထားပြီးအမေရိကန်ကတိုက်ခိုက်ဖို့ပြင်ဆင်နေတယ်လို့မီဒီယာတွေကနေမှန်မှန်ပြောနေတဲ့အခြေအနေကိုလေ့ကျင့်ခဲ့တာဖြစ်ပါတယ်။လာမဲလာမှာတော့မြို့မြို့ကိုအောင်းနိုင်ဖို့ဒုံးကျည်တွေနဲ့ပြစ်ခတ်ဖြက်စီးခြင်းနဲ့ရန်သူကိုဘယ်လိုစစ်စင်နှွဲရမလဲဆိုတာအဓိကထားပြီးလေ့ကျင့်ကြမယ်ဆိုပါတယ်။အမေရိကန်ဟာယူကရိန်းမှာဖြစ်ပျက်နေတာကနေသင်ခန်းစာယူနေတယ်လို့စစ်တပ်ရဲ့အတွင်းမှာခရစ်စတန်ဝမ်ဘော့ကပြောပါတယ်။သတင်းချက်လက်နဲ့ပဲဟာဘလောက်အရေးကြီးတယ်ဆိုတာပြနေတယ်လို့သူကဆိုပါတယ်။ရုရှားလက်နက်ပစ္စည်းတွေထောက်ပို့ပြဿနာတွေဆက်သွယ်ဆက်ဆံရေးနဲ့အင်တာနက်အသုံးပြုမှုဆိုင်ရာကိစ္စတွေကနေသင်ခန်းစာယူနေတယ်လို့ဆိုပါတယ်။အမေရိကန်တပ်တွေဟာကယ်လီဖိုးနီးယားနဲ့တက်ဆက်ပြည်နယ်မှာရှိတဲ့စစ်ရေးလေ့ကျင့်စခန်းတွေနဲ့တဲခံရရတွေမှာလေ့ကျင့်နေကြတာဖြစ်ပါလိမ့်။အမေရိကန်ဟာလက်တလုံးမှာတော့ရုရှားနဲ့ရောတရုတ်နဲ့ပါအဆင်မပြေတဲ့အခြေအနေမှာရှိနေပါလိမ့်။တရုတ်နဲ့လည်းတောင်တရုတ်ပင်လယ်မှာတင်းမာမှုတွေပြန်လည်မြင့်တက်နေပါလိမ့်။ဒါအပြင်မြောက်ကိုရီးယားနဲ့လည်းဆက်ဆံရေးအဆင်မပြေပါဘူး။မြောက်ကိုရီးယားကလည်းခုရက်ပိုင်းတွေမှာဒုံးလက်နက်တွေပြန်လည်ဆန်တက်လာတာကြောင့်အမေရိကန်နဲ့တင်းမာမှုတွေမြင့်တက်နေတဲ့အနေထားပါ။